့ဒီဇာတ်ထဲမှာဒီကားထဲမှာတော့မျိုးနိုးကတော့ one of the main character ဖြစ်တယ်ပေါ့နော်အဲကောင်းဆောင်မင်းသမီးညာလည်းပါဝင်ထားတယ်ဆိုတော့ဒီထဲမှာတော့ဟိုဘယ်လိုပြောမလဲမျိုးနိုးအတွက်တော့အခွင့်ရေးပေးထားလို့ထင်ပါတယ်ဆိုတော့မျိုးနိုး character နှစ်မျိုးပုံစံပြောင်းထားတာလေးကိုပြရရတယ်ပြခွင့်ရရတယ်အတွက်ပေါ့နော်ဒါပေမဲ့လည်းမျိုးနိုးအနေနဲ့တော့ဘယ်လိုပြောမလဲနောက်ထပ်လည်းအများကြီးတွေ့ကြုံနေရခြင်းနဲ့နောက်ထပ်ဇလန်းနဲ့အများကြီးလည်းရိုက်ကူးခြင်းနေတယ်အများကြီးလည်းဆက်ပြီးတော့စူးစမ်းခြင်းနဲ့ဒါတော့မျိုးနိုးတဲ့ပထမ step လို့ပြောလို့ရပါတယ် Canal Plus နဲ့စပြီးတော့ Aga Production နဲ့စပြီးတော့ဟုတ်ဒီမှာပြောပြအောင်ပေါ့နော် character changes ကဇလန်းကဇလန်းတွဲဖြစ်နေတဲ့အတွက်အစပြောပြလိုက်လို့ရှိရင်ဟိုအဆုံးအထိအားလုံးသိသွားမှဆိုရှင်ဘယ်လိုပြောမလဲဇက်အရာပြင်းမှုကောင်းသွားမှဆိုလို့ပါကြည့်ပြီးတော့တကယ်ပဲမျိုးရဲ့ acting ကိုဝေဖန်ပြီးတော့မှမျိုးပြောနေတဲ့ character change တာ character change တယ်ဆိုတာကိုတကယ်လုံနိုင်ရဲ့လားဒီကောင်မလေးဆိုတာလေးကိုကြည့်ပြီးတော့ဝေဖန်စေချင်ပါတယ်ရှင်အာ villain ဇက်ရုပ်ရဲ့မျိုးအဓိကတော့ဘောနော်အဲ့လိုမျိုး villain ဇက်ရုပ်ကြည့်လိုက်တဲ့အချိန်မှာမျိုးနဲ့ villain ဇက်ရုပ်နဲ့ like တယ်ဆိုတဲ့အစားကဒါမျိုးတခုခုလောက်တာမှန်နေလို့ပဲမျိုးမြင်တယ်ဗောနော်ဒီကောင်မလေးဒီဇက်ကောင်ကိုဇက်ရုပ်ကိုတေးသေးချာချာပုံဖော်နိုင်တဲ့အတွက်ဒီဇက်ရုပ်မျိုးနောက်ထပ်ထပ်ပြီးတော့producer အနေနဲ့ director အနေနဲ့ကိုယုံကြည်ရမယ်လို့ထင်လို့ဒီတယောက်ကိုဆက်ပြီးတော့ငှားရလို့ထင်ပါတယ်အဲ့ဒါအတွက်ကတော့မျိုးနိုးကတော့ဘာမှတော့ဟိုမျိုးနိုးအတွက်ကတော့ဒါနောက်ထပ်လောက်ခွင့်ရမယ်ဆိုရှင်မျိုးနိုးရွေးချယ်ခွင့်ရမယ်ဆိုရှင်တော့ရွေးချယ်ပြီးတော့လောက်တောင်းပြီးတော့ villain ဆိုတာကလည်းတကားဟိုဒီတကားနဲ့ဟိုမျိုးနိုးနဲ့အတွက်အဲ့ဘယ်လိုလဲ experience အများကြီးရသွားမှာမဟုတ်တင်ရန်စားရရသွားမှာမဟုတ်နောက်ထပ်လဲဆက်လုပ်သွားလို့ရှင်လဲတက်ပြီးတော့မျိုးနိုးတို့တင်ယူခွင့်နေရမယ်လို့ထင်ပါတယ်ရှင်အမပြောဆိုဒီနိုင်ငံရဲ့အနေထားရအာဟိုဒီ producer writer တွေက villain ဆိုလို့ရှင် villain ကြီးပဲ15ရဲ့ဆိုအဲ့တော့ခုနပြောသွားသူပဲလေမိုင်ဒီမျိုးနိုးကိုဒီ character နဲ့မျိုးနိုးနဲ့ live ဖတ်တယ်တယောက်ဆောင်နဲ့အပြစ်မ villain ဖြစ်တာမှမဟုတ်တာဒါဘာမှဟိုဘာမှတိတ်မကောင်းဖြစ်စရာမကြောင်းလည်းမရှိဘူးဟိုဘာမှဟိုဘယ်လိုလဲမကောင်းတဲ့ဘက်ကလုံးဝမြင်စရာအကြောင်းမရှိဘူးဒါတိကျဆောင်တာဒီကောင်မလေးပြပြနေဆိုတဲ့အတွက်ဒါမျိုးဆက်ငားတာမျိုးမျိုးကအတွက်ကတော့ဒါမျိုးတို့အတွက်အနုပညာထပ်ပြီးတော့မျိုးတို့ပြဿနာတွေကိုချပြခွင့်ရတယ်ဆိုရင်တော့မျိုးတို့ကတော့ပျော်ပျော်ကြီးနဲ့လက်ခံပြီးရိုက်သွားမယ်ဒါမဲ့လည်းဘယ်လိုလဲ character တစ်မျိုးတည်းကိုပဲကတ်ပြီးတော့ရိုက်မှာမဟုတ်ပဲနဲ့ဟိုဖက်ဖက်ကနေပြီးတော့မျိုးတို့ကစတိုက်ရိုက်ထားတဲ့ဇလန်းနေအရှိပိုင်းမှာဆိုအများကြီး innocent character ပဲရိုက်လာတယ်အခုဆိုပြောင်းရရတဲ့အတွက်မျိုးတို့ပျော်တယ်အဲ့လိုပဲပေါ့နော်နောက်ပိုင်းမှာလည်းတခြားဘယ်လိုဇက်ကောင်ဖြစ်ဖြစ်မျိုးတို့ပေးတဲ့တာဝန်မျိုးတို့အကောင်းဆုံးခြေပြုလို့သာထမ်းဆောင်သွားမှာပါရှင့်ဒီမြန်မာနိုင်ငံမှာပဲပေါ့နော်ဒီခေါင်းဆောင်မင်းသမီးခေါင်းဆောင်မင်းသားဆိုပြီးတော့အဓိကကြီးထားပြီးတော့ရိုက်ကြတယ်ပေါ့နော်ဒါပေမဲ့မျိုးတို့အနေနဲ့ကတော့အဲ့ဒါကအရေးကြီးလားမကြီးလားဆိုတာမျိုးတို့ကတော့အရေးမကြီးပါဘူးလေဆိုတော့ရှိပိုင်းမှာလည်းမျိုးတို့ခေါင်းဆောင်မင်းသမီးနေရာရိုက်ထားပြီးပါပြီပြီးတော့ character နဲ့ဇက်အရာ character လိုအပ်တဲ့ character အနေနဲ့ရိုက်ပြီးပါပြီဒီဇက်ဒီကားမှာဆိုလို့ရှင်လေခေါင်းဆောင်မင်းသမီးဒါပေမဲ့ level နေရာကနေပါထားရဲဆိုတော့ဇက်ပုံမှာပဲမူတည်ပါရှင်ဟိုလိုမျိုးပေါ့နော်ဒုတိယနေရာလားပထမနေရာလားတဲ့မျိုးနိုးရဲ့ character ကဘလောက်တောင်မှဒီဇက်ကားမှာအထောက်အကူပြုသွားမလဲမျိုးနိုးကြောင့်ဘလိုတွေပြောင်းသွားမလဲဘလို twist တွေဖြစ်သွားမလဲအဲ့ဒီအဥ္စာကိုမျိုးနိုးကြည့်ပါရှင်ရင်ခုန်နေပါတယ်ပထမဆုံးအချိန် villain နေရာကနေတုပ်ဆောင်တာဆိုပြည်ပြည်မပြည်ပြည်မှာပဲအရန်ကြောက်နေတာပါပြည်ပြည်စင်တာပါကြည့်ပြီးတော့လေဟဲ့မင်းနိုရာကျန်မင်းမျိုးမဟုတ်ဘူးနိုရာကျန်ဒီကားထဲမှာတော်တော်လေးကိုအမြင်ကပ်ဖို့ကောင်းတာပဲဒီကောင်မလေးမုန်းလိုက်တာဆိုရက်ဖြစ်သွားစေချင်တဲ့စိတ်ထဲမှာဖြစ်လို့လဲဆိုတော့အဲ့လိုမှသာလေမင်းတို့လုံနေတာမင်းတို့တိုးဆောင်နေတာကမှန်တယ်လို့မင်းတို့ထင်ပါတယ်ရှင့်